မြန်မာပြည်မှာအာဏာရှင်စနစ်ဆိုတာဘယ်တော့မှမရှိခဲ့ပါဘူး ဒီကဲချမ်းဒီကောင်လေးပေါင်းခေါ် အကွာတိုက်ကွာ ဒီကောင်လေးဘုံဒီငါဆရာတက်ပြီးမှတော့အပိခံဘယ်တော့မှအညံ့ခံနေရင်လောက်တဲ့အထဲမှာလူတွေပါနေလို့နော်အဲ့ဒုက္ခရောက်နေလို့နော်သူတို့အဲ့ဘာဖြစ်နေလို့မလုပ်ခံမလုပ်သေးတာ များနိုင်ငံမှာပျော်ပွဲရွှင်ပွဲလုပ်နေတာကိုကြောက်ရန်ခိုက်ရန်ဒေါသဖြစ်သွားတယ်ထိုင်းတွေကပြောလာတာဒီရန်ဖြစ်တဲ့မောင်ဒီပါမောင်ပြူပါဘာလူမျိုးပါပြောတာပေါ့မြန်မာပဲ Hey yo chupli de jimmy along me mingla ba just lotion ka ni pya le juice lai ba dai ko just dance set be ma thu de le de ka apple singa ya ni mane pa athu de den le de pi ro naw ma min ok ka ni sit khwei de kaung ye hong kong le de generation lo twa ma ba de pi ro naw ma no mani ya thai ma lo ta mo ba no de jan lo ta mo ke sa ne pat tat be ma ko si den set bi de den le de ji ya ma phyo ba de ho bi thong sai da just net to song de lai pa just po da phe kha ba de မနက်တဲ့လေးတွေလူရင်းတွေဖတ်ပြပါမယ်။ပဲခူးတိုင်းလက်ပတန်းမြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ရစစ်ကောင်စီတပ်သားစစ်အိုမတာပေါ်တော့ကြောင်းသိရှိရပါတယ်။ကောင်းမှကောင်းပြီးတော့မကွေးတိုင်းစလင်းစီတုတ်တရားလမ်းပိုက်ရှိအကြမ်းဖက်စစ်တပ်၏18မိုင်ကုန်းစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးစစ်တုံးပန်းလီအိုဖန်စီရမီကတနတ်9လက်တင်းဆက်ရရှိခဲ့ကြောင်းသိရှိရပါတယ်။ကောင်းမှကောင်းနော်ပြီးတော့အပိပိစရာဇဝတ်တရားရုံး ICC အပါအဝင်နိုင်ငံတကာတရားရုံးများတော့မင်းအွန်လိုင်းနဲ့စစ်ကောင်းဆောင်များကိုတရားဆွဲဆိုနေမှုများအပေါ်စွရင်စရာမရှိကြောင်းအကြမ်းဖက်စစ်ကောင်စီပြောင်းရေးဆိုခွင့်ရှိသူဇော်မဲလုံးငပိလုံးကပြောဆိုလိုက်တဲ့တန်လေးဖြစ်ပါတယ်အဲ့ဒီကောင်တွေကနော်မကြောက်နေတာဆိုပြီးမှဒီလိုမျိုးပြည်သူတွေဒါလှိမ့်တာအကောင်တွေကြောက်လွန်းလို့နော်အဲ့ဇော်မဲလုံးကစားကြောက်လွန်းလို့ညက်တော့မှအိမ်မပြောနော်ဘာမီတွန်လေးတွေက၄၅လုံးလောက်တောက်ပြီးမှအိမ်ရတဲ့ဘဝတွေဖြစ်နေတာဒီကောင်တွေဘယ်ချင်းဘယ်နည်းဘယ်ချင်းအစစလာဖမ်းလဲဆိုပြီးမှကြောက်လန့်ပြီးမှနော်စာမတတ်အိမ်မတတ်ဖြစ်နေတဲ့အချိန်နေဖြစ်နေပြီဒီမင်းတို့ရဲ့မအေးလို့ခွေးတောင်စာမင်းအွန်လိုင်းနော်ညအဖွေသားတွေပေါ့နော်ကဲဟုတ်ပြီမနေ့ကတည်းကတည်းလောက်ပါပဲကဲဆက်လက်ပြန်ပါဒီမှာမင်းအိုကရဟောင်းခါလေးတက်လောက်ကြည့်လိုက်ကြအောင် တော်လန်ရေးဆိုတဲ့နာမည်ကိုခုတုံးလုပ်ပြီးလိန်စားနေတဲ့သူဟုတ်ပြီပြိုကွဲစေခြင်းတဲ့သူတွေပြောနေတဲ့လက်သုံးစကားလေးရှိပါတယ်တောင်းလို့ကိုတော်လန်တာမဟုတ်ဘူးအာနာရှင်ကိုတော်လန်တာဟုတ်ပြီအာနာရှင်ကိုတော်လန်နေဆိုရင်ကျွန်တော်တို့ဒီလိုကြည့်ကြည့်ရအောင်ပါဘုံရုံနေဝင်သူဆင်းသွားတဲ့အချိန်မှာသူ့သားကိုကာကွယ်ဦးစီးချုပ်နေရာထားခဲ့တာလားဘုံရုံဦးတန်းရွှေအနားယူသွားတဲ့အချိန်မှာသူ့သားကိုကာကွယ်ဦးစီးချုပ်နေရာမှာထားရခဲ့တာလားအခုလက်ရှိဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနားယူသွားတဲ့အချိန်မှာတော့သူ့ရဲ့သားကိုကာကွယ်ဦးစီးချုပ်နေရာမှာထားရခဲ့မှာလားမထားခဲ့ပါဘူးဘသူတွေကမှမထားခဲ့ပါဘူးတိုင်းပြည်မှာစင်စက်မပြတ်အုပ်ချုပ်သွားကြတာဟာတက်မတော်ထိပ်ပိုင်းခေါင်းဆောင်တွေကြီးမှမဟုတ်ပါနိုင်ငံရေးပါတီကအာဏာရခဲ့တဲ့အချိန်မှာလေနိုင်ငံရေးပါတီမှာရှိတဲ့ထိပ်ပိုင်းခေါင်းဆောင်တွေကအုပ်ချုပ်သွားကြတာပါပဲမြန်မာပြည်မှာအာဏာရှင်စနစ်ဆိုတာဘယ်တော့မှမရှိခဲ့ပါဘူး ဆောက်ပေါ်မင်းမလုံးနဲ့မမြင်ဘူးလားဒီလောက်ဖြစ်ပြနေတာဟမ်မင်းမလုံးကားနေတာလားဟမ်ဘယ်ကနေမွေးလာတာမသိဘူးနဲ့ဟမ် သို့တော်လည်းတော်လန်ရေးဆိုတဲ့ခေါင်းစဉ်လေးကိုအသုံးချပြီးလိန်စားခြင်းတဲ့သူတွေတမတော်နဲ့တိုင်းပြည်ကိုပြိုကွဲစေခြင်းတဲ့သူတွေကတော့အစင်တစိုက်ကြွေးကြော်နေခဲ့ကြပါတယ်ဘယ်ခေါင်းစဉ်ကိုလဲဆိုတော့အာနာရှင်ကိုဖြုတ်ချခြင်းလို့ပါဆိုတဲ့ခေါင်းစဉ်လေးပါအဲ့ဒီတော့ဗျာရိုးရိုးလေးတွေးကြည့်ရအောင်ပါစစ်တပ်ကအာနာရှင်ဖြစ်နေတယ်ဆိုရင်လက်ရှိဆိုရကအာဏာရှင်ဖြစ်နေတယ်ဆိုရင်စစ်တပ်လက်လန်းမပြေတဲ့နေရာတွေအခုစစ်တပ်ကလက်လွတ်ထားရတဲ့ဒေသတွေတပ်မတော်အုပ်ချုပ်မှုမရှိတဲ့နေရာတွေရှိတယ်အဲ့ဒီနေရာတွေကိုစစ်တပ်ကိုမကြိုက်တဲ့သူတွေအာဏာရှင်ကိုမလိုလားတဲ့သူတွေသွားနေကြသလားအဲ့ဒီဒေသမှာရှိတဲ့တက်နိုင်တဲ့ပတ်စံရှိတဲ့သူတွေကစစ်တပ်အုပ်ချုပ်နေတဲ့နတ်ဆကအစိုးရကုတ်ကဲမှုအောက်မှာရှိနေတဲ့ဒေသတွေမှာလာရောက်ခိုလုံနေထိုင်ကြသလားဒါကိုတိတိကျကျလေ့လာကြည့်အလွယ်တကူသိနိုင်ပါတယ်အဲ့ဒီတော့စစ်တပ်ဟာအာဏာရှင်ဆန်းဆန်းအုပ်ချုပ်နေတယ်ဆိုရင်လက်ရှိအချိန်မှာခင်ဗျားတို့တွေပြောနေကြလွတ်မြောက်နေမည်ဆိုတဲ့နေရာတွေရှိပါတယ်
အဲ့ဒီနေရာတွေကိုစစ်တပ်ကိုမလိုလားတဲ့သူတွေအာဏာရှင်စနစ်ကိုမကြိုက်တဲ့သူတွေသွားနေကြလားအဲ့ဒီဒေသကလူတွေပဲဒီကိုလာပြီးခိုလုံနေကြသလားနတ်ဆာကရဲ့အောက်တမတော်ရဲ့ထိန်းချုပ်ထားတဲ့နေရာမှာလာခိုလုံနေသလားတွေးကြည့်လို့ရတယ်ဒီတော့ဗျာအာဏာရှင်ဆိုတာဘသူကိုပြောတာလဲဟာမသိဘူးလားဟမ်မင်းအဲ့လောက်ထိတောင်မှအတိညာမဲ့နော်အတွေးခေါ်မဲ့နေတာလားဟမ်အာနာရှင်ဆိုတာမသိဘူးလားဟမ်မင်းသူငယ်သားနေစာပြန်တယ်လိုက်အကြောင်းပြန်တယ်လိုက်စောက်ပေါ်ဟမ်မင်းကိုမင်းဟုတ်ထင်နေတာလားဟမ်ဒီလောက်နော်နှခမ်းမွေးတောင်ဖြိုးနေပြီဟမ်မင်းအဲ့လောက်ထိဒီနေ့ဒီချိန်လေးတော့မင်းအတိညာမပွင့်သေးဘူးလားဟမ်မင်းအတွေးခေါ်မှာဒီချီးပဲရှိနေသေးတာလားဟမ်ဆောက်ပေါ်လက်ရှိအခြေအနေမှာဖြစ်ပျက်နေတဲ့အခြေအနေတွေမှာလိမ့်လာသုံးသက်ကြည့်မယ်ဆိုရင်နတ်ဆတ်ကအစိုးရဘယ်ရာပဲဖြစ်ဖြစ်ဥပဒေတိုင်းသွားပါတယ်သို့တော့ဥပဒေတိုင်းမသွားတဲ့လက်နက်ကင်အဖွဲ့အစည်းတွေရှိပါတယ်ကိုနေ့ကလာရှိုးဖြစ်ကြည့်ရင်သိကြမှာအဲ့ဒီတော့စစ်တပ်ကိုအာဏာရှင်လို့ဆွဆွဲပြီးတော့အာဏာရှင်စနစ်အမြင့်ဖြတ်ခြင်းနေဆိုတဲ့လူတွေဟာအာဏာရှင်သားကိုမလာဘဲနဲ့လွတ်မြောက်နေပြီဆိုတဲ့နေရာတွေမှာသူတို့မိသားစုတွေကိုပါခေါ်ပြီးတော့သူတို့ဘဝတွေကိုတိဆောက်ရဲသလားဆိုတာခမရတို့ယုံကြည်အားကိုးနေတဲ့NUG အစိုးရကလူတွေကိုသူတို့ကအစိုးရလို့နာမည်တက်ထားတဲ့အမို့တို့အစိုးရလို့ရည်ညွှန်းတာပါတကယ်တော့ငဘောတွေပါ NUG တွေကလူတွေရောနတ်ဆာကအစိုးရကဲပရိသတ်တို့ဘာပြောချင်လဲပြောခမရတို့မေးကြည့်ပါစစ်တပ်ကိုအာဏာရှင်တို့သတ်မှတ်ထားတဲ့ဆိုရင်စစ်တပ်ကထိန်းချုပ်မှုနဲ့ဝေးတဲ့နေရာမှာရှိတဲ့မြို့တွေမှာသူတို့တွေသွားနေရဲသလားလို့ကျွန်တော်မင်းကိုဆိုပါမယ်စောက်ပေါ်လို့ပြောချင်တာနော်ဒီကောင်တွေကဘောမအကြီးစားဆိုတာဒီကောင်လေးဒီကောင်လိုမျိုးတွေးခေါ်နော်တင်းညံမဲ့အောင်းနမရှိတဲ့သူတွေရဲ့နော်အပြောဆိုစကားတွေကဒီလိုပါပဲနော်မင်းတို့ကောင်တွေကမင်းတို့ပြောတယ်မင်းတို့တမတော်ကြီးကနော်ဥပဒေတိုင်းဆောင်ကြနေတာတဲ့ဟုတ်ပြီမင်းတို့ပြောတဲ့ဥပဒေထဲမှာပြည်သူတွေပေါ်ဘုံကျဲဖို့ကဥပဒေမှာပါလားပြောပါပါလားမပါဘူးလားပြောပါအေးဘာလို့မင်းတို့ပြည်သူတွေပေါ်ဘုံကျဲတဲ့ဟာတွေကမင်းတို့ဥပဒေလိုက်နာလားပြောပါဒီလိုကောင်မျိုးတွေနော်တော်လိုင်းပြင်းလို့ရှင်ဒီကောင်တို့ကောင်းမအလကားမထားနဲ့အရှင်လက်မေးရှုလိုက်နော်ပြန်တက်လိုက်ဒီကောင်မျိုးနော်တကယ်ဒေါသထွက်ကြရည်ဒီလားမင်းတို့ခံမနော်မင်းတို့ခုအားပြီးအားမြုံနေတဲ့မင်းတို့တထောင်စားခွေးတထောင်စားမင်းအွန်လိုင်းရဲ့လို့ရတွေမင်းတို့ကိုယ်တိုင်ခံမနော်ကိုယ်တိုင်မင်းတို့ကိုယ်တိုင်ကြုံမှတိလိမ့်မယ်တိလားအေးမင်းတို့ခုနေတဲ့မြို့နော်မင်းတို့နေပြီးတော့ရန်ကုန်တို့မန္တလေးတို့မှာနော်တိုက်ပွဲတွေအကြီးကြီးမဖြစ်လာသေးဘူးနော်ဒီနယ်တွေတောတွေနော်ပြည်နယ်အတီးတီးပြည်နယ်အတိုင်းတိုင်းနေပဲဖြစ်နေသေးတာနော်မင်းတို့မြို့ထဲမှာတကယ်တိုက်ပွဲဖြစ်လာတဲ့ချိန်ကျအေးမင်းတို့ခါနေချိန်ကျကဲပါကိုပါလို့မပြောကြနဲ့တဲ့မင်းတို့စကားတွေကိုငါတို့အကုန်လုံးမှတ်ထားတယ်မင်းတို့လည်းမှတ်ထားမင်းတို့ပြောတဲ့အတိုင်းဖြစ်လာလားမဖြစ်လာဘူးဆိုတာအဲ့ဒီနေ့ကတက်တည်ပဲဒီလားနော်မှတ်ထားကဲအမြဲမပြောဘူးနော်ရန်တော်တာထွက်ချင်လို့နော်အာကုတို့များလို့နော်ပရိသတ်ကြရမင်းတုံးတက်ချက်လေးတကူကမမှာရေးပြကြပါဒီမင်းအုပ်ကခွေးတရောင်းစားဘောမရဲ့စကားပြောဆိုမှုပေါ့နော်ကဲဒီမှာစစ်ခွေးတကောင်ရဲ့ကြီးခွေးခန်းလေးတို့ကျဆက်ကြည့်လိုက်ကြအောင်ဒီပြောရင်ရောမနမိုင်းဒီကောင်လေးကျွန်တော်တို့မုံငါရောင်းနေတယ်လို့ပြောနေရပဲဟုတ်တယ်လေမင်းတို့မုံဟင်ကရောက်နေတာပဲလေတကြံတော့တောင်မှလူဒီလောက်ပြီးနေတာမင်းတို့ဘယ်လိုပဲတင်တယ်ဘယ်လိုပဲပြောခီးကိုမဆိုင်ကြတာအဲ့လေငယ်ဆိုင်တော့မင်းတို့ပါလို့နိုင်လို့လေငရင်လောက်တဲ့အထဲမှာလူတွေပါနေတော့နော်အဲ့ဒုက္ခရောက်နေတော့နော်မင်းတို့အဲ့ဘာဖြစ်နေတော့မလုပ်ခံမလုပ်သေးတာအဲ့လေလုံးနေကြမှာလောက်အောင်ဟာဘာမှမဖြစ်ဘူးငါတို့ပြန်လုပ်သေးချင်တာမအော်တဲ့မင်းတို့ကောင်တည်းကသမီးဝေးသမီးအကြောင်းပြချက်ရမှာတိုက်ပွဲဖြစ်မင်းတော့နိုင်ငံရကြမှာတေးမှာပဲဒါတော့မဆန်းပါဘူးအဲ့ပေါ့တစ်စပေါလက်ကောင်ကြီးကအများကြီးပဲအဲ့လိုလုံးတော့ကုလို့ဖြစ်တယ်တစ်စပေါများတယ်တေးမှာကြောက်တယ်အဲ့လေဟာပဲ
ချမှာပဲတရားအောင်ချမှာတေကျင်းကြီးစိတ် ကဲကွာတီကွာမင်းတို့ကောင်နေအသက်ရှင်လဲဘာမှမထိုးဒီလောကမှာမင်းတို့ကောင်တယ် တောင်းမှာနောက်ဆက်ဒီနေ့တင်မနှက်ပြန်သူဖြစ်မှာအဲ့လိုပဲခင်ထားတယ် အဲ့လေ ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိဘနှစ်ပေါင်းကိုကျွန်တော်ရဲ့ဆွေးနွေးစားတယ်ကျွန်တော်တို့ကြည့်ရတဲ့အတွက်ကျွန်တော်တည်တဲ့ဘာမှဖြစ်မင်းမေးပါချွေးနေစားနဲ့တီလောက်အောင်ကျွေးနေပြီမဲ့เนาะမင်းမှာလိုတတ်မှုเนาะမင်းမှာဒီမတရားအာဏာရှင်ကိုเนาะအကြမ်းဖက်လုပ်ရက်တွေကိုလုပ်နေလို့ဆိုရင်မင်းဘယ်လိုမှလည်းဖြစ်လာမှာမို့မင်းငဲပြီးမတော်ချင်းလည်းချက်ချင်းတန်းဝင်ရမှာပဲเนาะအေးမင်းငဲပြီးလက်မမဝေသေးဘူးဆိုလို့ရှိရင်အပေါက်ကရောင်းစီတွားရလိုက်เนาะပေါက်ကရောင်းစီမှာငဲပြီးလက်မရှိပြီးတာ ဒီနေ့တင်နောက်နေ့သူဖြစ်မှာသူသားပြန်ဖြစ်မှာဒီကဲချမ်းဒီကောင်လေးပေါင်းခေါ်မှာ အကွာတိုက်ကွာ ဒီကောင်လေးကုန်းဒီကဆေးရောက်တက်ပြီးမှသူအပိတ်ခံဘယ်တော့မှအညံ့မခံ အဲ့လေဘယ်တော့မှအငင်းမခံဘူး ဆိုချင်းတက်လာတယ်စင်ခေါ်တယ်ဒီကိုမဆိုင်ခင်ဗျာလဲညနာပြစားကြည့်ပါဒီတာမျိုး ငမိုးနဲ့ငမိုးယုံနဲ့ ဒီဒုက္ခရောက်တဲ့လူရှိနေလို့အဲ့ဒါပဲလောက်ချင်ပါဒါပဲ အမဝါတော်တော်ကြောက်ရတာကွယ်နော်ဒီလစ်စားပါတယ်ပြက်ပေါ့အမင်းဒီတဲ့ထိတိုက်မှာတဲ့နော်10ရောက်လောက်တပ်ပြီးမှ10ရောက်လောက်ပစ်တပ်ပြီးမှတင်လဲဒီပါစေငါဒီပြလိုက်မှာတဲ့မင်းတို့ကောင်တွေတော်မင်း online တော်အသစ်ပြီးရတာနော်ငါတော့မတီးဘူးနော်မင်းတို့ကောင်တွေအကောင်လုံးတပ်ပြီးငါတို့တက်ရှင်မှာနော်ငါတို့ခံယူချက်ကမတူတိလားအဲ့ဒါကြောင့်မင်းတို့ကောင်တွေခွေးတီဘောတီနေတာမထားဘောမတွေကဲဒီမှာထိုင်းမှာနော်ပွဲကြီးပွဲကောင်လေးစလိုက်ကြအောင် ကျွန်တော်တို့မြန်မာပြည်သားတွေကလေအပျော်ကိုအရန်ကြိုက်တယ်ကျွန်တော်လည်းကြိုက်တယ်အပျော်မကြိုက်တဲ့လူမြန်မာပြည်သားရှားတယ်လို့ပြောရအောင်ဒါပေမဲ့ကျွန်တော်တို့ကပျော်တင်ပျော်ထိုက်တဲ့အချိန်မှာပျော်ဖို့တော့တိတ်တင်တာပေါ့ ဟုတ်တယ် အခုထိုင်းတဲ့ကြံကျွန်တော်ပြည်တွင်းမှာနေလို့မရတော့ထိုင်းကိုတက်လာပြီးတော့တဝမ်းတစ်ခါရှာဖွေစားတော့နေထိုင်ကြတယ်အခုထိုင်းတဲ့ကြံမှာနော်ဒီနေ့မနေ့စမှုစာပေါ်မဟာချိုင်ဝေလာ18လမ်းမှာမြန်မာအချင်းချင်းဓာတ်နဲ့ထိုးလို့တယောက်တိတ်သွားတယ်ဒါတွေပဲလားဆိုတော့အခြားခက်ရံဖြစ်ပွားတဲ့အရာတွေအများကြီးရှိသေးတယ်နော်ဖုကက်မှာဖြစ်တဲ့ဟာတွေနော်အခြားရံဖြစ်မှာဗီဒီယိုဖိုင်လေးကြည့်ပါပါနော်ပြီးမှစကားပြောကြတာပေါ့မြန်မာတွေဘယ်နေရာမှာဖြစ်နော်ဒီလိုမျိုး point တွေရှိလာပြီဆိုလို့ရှိရင်အချင်းချင်းဖြစ်ကြတာ ဝေလာ18လမ်းမှာဒီကနေ့မြန်မာအချင်းချင်းတကြံမှာဓာတ်ထိုးပြီးတော့တယောက်ကသေသွားတယ်ထိုးတဲ့သူကတော့ထွက်ပြေးနေတယ်ကြားတယ်ဒီထိုးတဲ့သူအဖွဲ့ပေါ့နော်ထွက်ပြေးနေတယ်ကြားတယ်အဲ့ဒီပုံနေတဲ့ကျွန်တော်တို့ပြလိုက်ပို့ထားတာရှိတယ်ရှင်းရှင်းပြောရရင်တော့ဒီကိစ္စနဲ့ပတ်သက်လို့နော်ထွက်ပြေးနေတဲ့နော်တရားခံတွေကိုလည်းကျွန်တော်တို့ပြောချင်တာကယောက်ျားတွေဟာယူကိုဖြစ်ကိုမခံရဲဘူးလားဟုတ်တယ်လေကိုဖြစ်ကိုခံရဲရမယ်ကိုမကျင်တဲ့ချက်ဒေါ်လာတို့ထိုးတက်လိုက်ဘူးပြီဟုတ်တယ်ကြောက်တတ်တယ်ဖမ်းခံလိုက်အဲ့တော့အခြားမြန်မာပြည်သားတွေလည်းအပြောအဆိုခံမထီတော့ဘူးနော်ဘာဖြစ်လို့လဲဆိုတော့အခုထိုင်းတွေကထိုင်းလူမျိုးချင်းချင်းရန်ဖြစ်တာပြဿနာမရှိဘူးသူတို့နိုင်ငံသူတို့အိမ်ရှင်ဒါပေမဲ့မြန်မာပြည်သားတွေရန်ဖြစ်တယ်ဆိုတဲ့ပို့အောက်မှာထိုင်းလူမျိုးတွေဘယ်လိုတွေပြောထားလဲကွန်မန်းတွေကိုလိုက်ဖတ်ကြည့်ပါကျွန်တော်အရန်ရှက်ဖို့ကောင်းတယ်ကျွန်တော်တို့တွေဒီတစ်နှစ်မပျော်ရလို့ဘာမှမဖြစ်ပါဘူးကျွန်တော်တို့ဒီတစ်နှစ်ကိုမပျော်လိုက်လို့နံပါတ်1ပညာမဲ့ဝါကြမှာလားနံပါတ်2စီးပွားဥစ္စာမဲ့ဝါကြမှာလားနံပါတ်3စက်သေးမဲ့ဝါကြမှာလားဘာမှမဖြစ်ဘူးလေဟိုမှာတေးနေတဲ့ငလင်မှာတေးနေတဲ့သူစစ်တပ်ကမီးရှို့လို့တေးနေတဲ့သူအဲ့ဒီထဲမှာကိုယ့်ရဲ့အဖေဖြစ်နေကြီးပြောနိုင်မလားကိုယ့်ရဲ့အမေဖြစ်နေကြီးပြောနိုင်မလားကိုယ့်ရဲ့ညီအကိုမောင်နှမဖြစ်နေကြီးပြောနိုင်မလားစီးလုံးမှုနဲ့ညီညွတ်မှုဆိုတာကျွန်တော်တို့အဲ့ဒါကိုအခြေခံတာအဲ့ဒါလို့စီးလုံးညီညွတ်မှုမရှိသေးကျွန်တော်တို့လူမျိုးဘယ်တော့မှမလုပ်ဘူးအခုလိုကျွန်ဘွားနဲ့မနေရမှာပဲထိုင်းကိုကျွန်တော်တို့မြန်မာပြည်သားတွေရောက်နေတဲ့ကျွန်တော်ဒါခစ်တစ်မို့ဒီဘက်ခစ်မှာကျွန်ခစ်ဟိုတခေခစ်မရှိတော့လို့လားဒါပေမဲ့ကျွန်တော်တို့လက်ရှိရောက်နေတာအားလုံးကကျွန်အဖြစ်နဲ့ရောက်နေကြတယ်အဲ့တော့အဲ့ဒီဘဝကနေမလွတ်ချင်ကြဘူးလားကျွန်တော်တို့လွတ်ချင်တယ်ဆိုရင်သူများပြောသလိုကျွန်တော်တို့ပြောလို့မရဘူး
ထိုင်းနေဘယ်တော့ဝဲပြောသူတို့အိမ်ရှင်သူတို့နိုင်ငံသူတို့မှာပျော်ပိုင်ခွင့်ရှိတယ်ကျွန်တော်တို့ကိုအနေထားကိုတီးရတယ်နောက်ဆုံးပျော်တယ်ဆိုရင်တော့မှနော်လူငယ်တွေဟုတ်တယ်မဆယ်ကျော်တက်အရွယ်တွေလူငယ်တွေပျော်တယ်ဆိုရင်တော့မှခုနကပြောသလိုသူများနိုင်ငံမှာပျော်ဝဲရွှင်ဝဲလုပ်နေတာကိုကြောက်ရန်ခိုက်ရန်ဒေါသဖြစ်သွားတယ်ထိုင်းတွေကပြောလာတာဒီရန်ဖြစ်တဲ့မောင်ဒီပါမောင်ပြူပါဘာလူမျိုးပါပြောတာမဟုတ်မြန်မာပဲနော်မြန်မာပဲဒီနေနဲ့ပေးလိုက်လို့သူတို့ဖြစ်တဲ့ဟာတွေလို့အဲ့လိုရန်ဖြစ်ခြင်းနဲ့လူအတိုင်းဝိုင်းနဲ့ဝင်းမလာနဲ့လို့နော်မျိုးစုံမပြောထားကြတာဆိုတော့မျက်နှာငယ်ရတယ်အခြားလူမျိုးတွေပါအဲ့တော့ညီငယ်တွေအနေနဲ့ယောက်ျားတွေမလားထိုးရဲလားဘာလို့ကိုလမ်းလိုက်အောင်ထိုးကြဘူးလဲရန်ပွဲတွေကိုကြည့် CCTV ရိုက်ထားတာမြင်ကောင်းလားတိရစ္ဆာန်အုပ်ကြီးတို့ဖြစ်နေတယ်အိုးရန်ဖြစ်တယ်ဟုတ်တယ်နော်အဲ့တော့တကယ်ထိုးရဲလို့တတိရှိလက်ဝတ်ဓမ္မလုပ်မယ်လေပတ်စံရတာဟာယူဒီနေ့ခေတ်ဟုတ်တယ်မလားချန်ပီယံဖြစ်သွားရင်ပတ်စံတွေအလုံးလိုက်ရင်းနဲ့ရမှာနော်ဟုတ်တယ်မကြည့်ဒါကဝေလာမှာဖြစ်တဲ့ဟာနော်ပြီးလို့ရှိရင်ဓမ္မအဲ့ဒီဝေလာမှာလူတက်မှုဖြစ်ပြီးတော့လူတက်မှုကခဏဖြစ်တယ်နော်ဓမ္မအခုပဲလူတက်မှုဖြစ်တယ်အခုပဲစော့တာအတကုံတွေပဲစော့နေကြတာဒါကြိုက်တာဒါပြောချင်တာရန်နေဖြစ်လူတက်မှုတွေဖြစ်အခုလေးတွေမဲ့လူတက်မှုဖြစ်တယ်အခုစော့တာမကြည့်မနာဘူးစော့နေကြတာညီလေးတို့ညီမလေးတို့ရဲ့တို့ဒီနေ့တစ်နှစ်လောက်မပြောလိုက်လို့ဘာမှမဖြစ်သွားကြပါဘူးဆရာလုပ်တာမဟုတ်ပါဘူးပေးနေတဲ့လူကကို့အဖေဖြစ်မယ်ကို့အမေဖြစ်မယ်ဟုတ်တယ်နော်ကို့အကိုကြီးဖြစ်မယ်ကို့အမကြီးဖြစ်မယ်ကို့ညီလေးဖြစ်မယ်ကို့မောင်လေးဖြစ်မယ်ကို့ညီမလေးဖြစ်မယ်အခုလက်ရှိမြန်မာပြည်မှာစစ်ဘေးရဲ့ငလင်ဘေးကြောင့်ပေးနေတဲ့လူတွေကကိုနဲ့အဲ့လိုတက်ဆိုင်နေမယ်ဆိုရင်တို့တွေပြောနိုင်မှာအဲ့တော့ကို့ဆွေမျိုးညီကိုမောင်မတွေကမဟုတ်လေမြန်မာပြည်သားတွေငါတို့နိုင်ငံသားတွေဖြစ်နေတယ်ငါတို့ကိုချင်းစာပေးရတယ်သူတို့အစားတို့တွေကိုချင်းစာပေးရတယ်အဲ့ဒါလူစိတ်ခေါ်တယ်ဘယ်သူဘာဖြစ်ဖြစ်ငသေမိုင်ပြီးဆိုတာတိရစ္ဆာန်စိတ်တို့တွေလူစိတ်များမွေးနိုင်မှတို့တို့ကြုံပွားကလွတ်မြောက်နိုင်ငံခြားကိုတွားလာခြင်းလူနော်ကိုညီတွေညီမတွေအနေနဲ့ပညာရှင်အစ်စ်နဲ့ foreigner တွေအင်္ဂလိပ်တွေလို့တိုးတွေလို့တွားချင်လားအခုတို့နေရတဲ့ဘဝနဲ့တွားချင်ထိုင်း immigration လေဆိပ်ကိုတွားကြည့်ပါပတ်စိုးအနီးပေးလိုက်တာနဲ့ကိုယ်ဘယ်လိုပုံစံကြည့်တယ်အင်္ဂလိပ်ဝင်လာတာနဲ့ထိုင်းတွေဘယ်လိုပုံစံကြိုးစိုးတယ်ဘယ်လိုပုံစံဆက်ဆံအဲ့ဒီဘဝမလိုချင်ကြဘူးလားတို့လိုချင်ကြဆိုတို့တွေအားလုံးကစူးစမ်းတဲ့လူဖြစ်မှရအဲ့ဒါလိုပြောနေလို့မရဘူးနော်တနေ့မှ140ပြောတာပါဆိုတော့အဲ့ဒါလူဘိန်းအတွေ့တို့မှသူများပြောသလိုတို့မှပြောပိုင်ခွင့်ရှိတဲ့ဘဝတွေမဟုတ်တို့တွေပြောနိုင်ဖို့အတွက်တို့တွေအများကြီးစူးစမ်းအိမ်မှာစားစရာဆန်အိုးထဲမှာဆန်မရှိဘဲနဲ့ပြောလို့ရတယ်တို့ဘဝအဲ့ထက်ဆိုးတယ်ဆန်အိုးထဲမှာဆန်မရှိတဲ့ဘဝတော့မဟုတ်ဘူးမတာပါထပ်ဖြစ်နေတဲ့ဘဝမတာအတုပဖြစ်နေဘဝထမှာပြောနေမယ်ဆိုရင်ဒါမဖြစ်သေးဘူးနော်ဒါမိဒါဝေလာမှာလူတက်မှုဖြစ်ပြီးဆက်ချင်းနော်မိနိုင်ပိုင်းပဲဒီမှာဒါကတော့ရိုက်ထားတာကထိုင်းမျိုးရိုက်ထားထိုင်းမျိုးတတိယရိုက်ထားတယ်ဖြစ်တာကချာချင်းဆောင်ဘက်ကလူငယ်တွေဖြစ်တာလို့ကြားကြည့်ရတယ်ဖြစ်တာကမြန်မာလူမျိုးတွေရေဒီကွန်မန်တွားလိုက်ကြရင်လည်းတတ်ဖြတ်နေကြတာအဲ့ဒီကွန်မန်တွေမှာဆိုရေးထားတာမြင်မကောင်းအဲ့ကျွန်တော်တွေ့တဲ့ပို့တစ်ခုရဲ့ပို့ကတော့ထိုင်းတင်ထားတယ်အောက်မှာရေးထားတာတော်တော်ကြောကန်ထိထားတယ်ဒါကြောင့်မလို့မြန်မာနေနဲ့ပတ်သက်လို့ထိုင်းတွေတင်ထားတဲ့ပို့တွေအောက်တွေမှာကွန်မန်တွေကိုလိုက်ဖက်ကြည့်ပါနော်ထိုင်းတွေဘယ်လိုရေးထားလဲဆိုတော့လိုက်ဖက်ကြည့်ပါကျွန်တော်တို့ကသူတို့နိုင်ငံမှာနေတာဖြစ်တဲ့အတွက်သူတို့တွေအမြင်မကြည့်အောင်ကျွန်တော်နေလို့မရဘူးဟုတ်တယ်မကြည့်ဟောဖြစ်နေတာ那你妈亲戚去的，နောက်ထပ်တိုင်းပြည်ကုံဆောင်တဲ့ဗီဒီယိုဖိုင်တစ်ခုထပ်ပြပါအောင်မယ်ဒါကတော့ဖူကက်မြို့မှာဖြစ်နေတာမြန်မာ3ယောက်နဲ့အီရတ်1ယောက်နဲ့
ကိုယ်နိုင်ငံလည်းမဟုတ်သူများနိုင်ငံမှာအဲ့လောက်ထိတော့မှနော်ငါရုံမာရင်ငါတို့မြန်မာတဲ့ဘယ်လောက်ထိမှအောက်တန်းကြလဲဆိုတာနော်ဘာပြန်မထိုးတောင်းမှန်းတယ် အဲကြောင့်သူများနိုင်ငံတွေငါတို့မြန်မာနိုင်ငံသားထင်သေးတာမုန်းတာငါကသူများနိုင်ငံမှာနော်ကျွန်းခါတဲ့ဘဝဖေဖေမှာကိုကသူတို့နော် local တွေလို့ကိုအိမ်လို့နော်ကိုနိုင်ငံလို့ကိုနေချင်းလို့ရှောက်နေတယ်ဘာမှရှက်တိတ်ခါလည်းမရှိကြဘူးနော်ပတ်ဝန်းကျင်လည်းအာမနာဟမ်မြန်မာရဲ့စိတ်ဓာတ်ကအဲ့ဒါပဲနော် ကဒါကတော့နိုင်ငံဂုံဆောင်တဲ့ဗီဒီယိုဖိုင်တွေပဲဖြစ်ပါတယ်နော်ကျွန်တော်ဒီဗီဒီယိုဖိုင်တွေကိုတင်ပြတာခက်ရရိုင်းတွေစောက်เสียကြီးလုပ်ပြီးတော့ပြောနေတာမဟုတ်စောက်ထုတ်ရှင်ပြီးတော့လည်းပြောနေတာမဟုတ်ကျွန်တော်တို့တွေကမှတ်မိကြတယ်လားမသိဘူးအရင်လုံးငကိုတော့ဆိုရင်ဒီ time မှာမဟာချိုင်ရလေတဝဲဆိုတဝဲဖွဲ့မွန်ဆိုမွန်ဖွဲ့ရခိုင်ဆိုရခိုင်ဖွဲ့တူ့ဖွဲ့တူနေကြချင်းရိုက်ကြတယ်အောက်လိုက်ရိုက်ကြတယ်လမ်းသွားလူတယောက်အပြစ်မရှိပဲရိုက်လို့ရိုက်အဲ့ဒါလို့အဲ့ရနေတဖြည်းဖြည်းနဲ့ဒီအင်တာနက်တွေပေါ်လာတဲ့အချိန်မှာလူတွေကအခြားကဘာကြီးရဲ့ရွာဖြစ်လာတယ်သူများနိုင်ငံရဲ့ယဉ်ကျေးမှုတွေကိုမြင်တွေ့လာအဲ့ဒီချင်းအဲ့ဒီရိုင်းစိတ်တွေတဖြည်းဖြည်းပျောက်ပြီးတော့အခုနောက်ပိုင်းအဲ့လိုရိုက်တာတွေမတွေ့ကြတော့ဘူးအဲ့တော့ရှင်းရှင်းပြောရင်တို့ရန်ဖြစ်တယ်ဆိုတာကဒါကတိရစ္ဆာန်ဒါတိရစ္ဆာန်တွေဖြစ်တယ်ဖြစ်အခုဒီမှာဒီနိုင်ငံသားတယောက်နဲ့မြန်မာ၃ယောက်ဖြစ်နေဟိုတယောက်ကတောင်းတယ်ဘယ်သူမှန်းနဲ့ကျွန်တော်မသိဘူးနော်ဒါပေမဲ့လို့ဒါဥပဒေရှိတဲ့နိုင်ငံလေအဲ့ဒီကောင်ကိုမတရားလုပ်တာရဲဖုံးဖို့ရှင်းပြရဲကျွန်တော်တို့ဒီကောင်တို့လုပ်တယ်ပြောပိုင်ခွင့်ရှိတယ်ဒါဥပဒေရှိတဲ့တိုင်းပြည်တစ်ခုလေနော်ဟိုကလုံးဝပြန်ခံမထိုးဘူးဒီကနေ၃ယောက်ကထိုးနေတယ်ဆိုတော့ဒါကြီးကအမြင်နဲ့ကြည့်မယ်ဆိုရင်တို့နိုင်ငံတော့တိတ်ခါကြတယ်ဟုတ်တယ်အဲ့ဒါမှန်ပဲထိုးရဲတယ်လူရဲထိုးရဲတယ်သေရဲတယ်ယောက်ျားလေးကအားလုံးကသွေးကောင်းကြပါလေဟုတ်တယ်မလားမသေရဲလူမရှိဘူးကျွန်တော်ခဏပြောတယ်မင်းအောင်လိုက်လို့ကောင်မျိုးလာတကောလုံးဘုံစင်ပေးလိုက်ခုံချပေးလိုက်မယ်ကျွန်တော်သေရဲတယ်လူတွေနှစ်ခါသေရတဲ့ကောင်လည်းမဟုတ်ဘူးဟုတ်တယ်မလားယောက်ျားတိုင်းကဒီစိတ်ပဲထင်တယ်ယောက်ျားအများစုပါဒါပေမဲ့ခက်ကတိုးတက်လာတဲ့ခက်မှာယဉ်ကျေးမှုတွေထွန်းကားလာပြီသူများတိုင်းပြည်တွေမှာသူတို့တက်အဖြတ်ထိုးကြိတ်ရဆိုတာကအဲ့ခက်ကုန်သွားပြီတို့ကအဲ့ဒီခက်မှာကြံမြင့်ခက်ကြမှာလားနောက်ပြီးတော့တို့ရောက်နေတာဒီသူများတိုင်းပြည်ဖြစ်တဲ့အတွက်တို့ကအဲ့ဒီဖြစ်တဲ့အတွက်ဒီမှာလာပြီးတော့ရန်ဖြစ်တပ်ပေါက်နေကြလို့မရဘူးလေဘယ်သူပဲဖြစ်တနိုင်ငံတော့တိတ်ခါကြတာကရင်မဲလို့မော်မဲလို့ဗမာမဲလို့ရခိုင်မဲလို့ရှမ်းမဲလို့တိုက်တဲ့လူလို့မြန်မာပြည်သားမှန်လောက်လာလို့အားလုံးတတိုင်းမျိုးတိတ်ခါကြအကုန်တိတ်ခါကြဟုတ်တယ်ဒါတွေကမဖြစ်သင့်ဘူးနောက်တစ်ခုကတို့တိုင်းပြည်ကမတာအိမ်တော့မဟုတ်ဘူးမတာအိမ်မှာနောက်ထပ်မတာတွေထပ်ပြီးတော့ပေါ်တဲ့အနေအထားဖြစ်နေနော်စတက်အာနာသိမ့်ပြီးတက်ထားတာဘယ်တော့သိနေပြီလူနော်တစ်ခါထပ်ပြီးတော့အခုငလျင်မှာအခုဒီအလောင်းတွေမကုန်သေးဘူးနိုင်ငံတကာကတနာလို့လာပြီးတော့ကူညီကယ်ဆယ်ပေးနေတယ်မင်းတို့တိုင်းပြည်ကစုပ်ပြတ်တက်နေတာပဲဒီကြားထဲလူကထပ်သိမ့်မတာပေါ်တယ်မင်းတို့ကတကယ်ဒုက္ခိတတွေပဲမင်းတို့ငါတို့ကယ်မရော့အစားအစာလေးရော့ရေလေးရော့မုတ်လေးဟဲ့ဒိုးစင်အိတ်စင်ကိုအစင်ကိုမေ့နေကြမှာဆိုလို့ဒိုးစင်အိတ်စင်တောင်းစားအစင်ဟမ်မြန်မာပြည်မှာလေနိုင်ငံတကာမြန်မာပြည်ဟာဒီကမ္ဘာပေါ်မှာနိုင်ငံတကာရဲ့ပေးစာကမ်းစာကျွေးစာစားညာတောင်းစားတို့တိုင်းပြည်ကတောင်းစားဖြစ်နေတာအဲ့ဒီအချိန်မှာတို့တွေကအဲ့လိုမျိုးဖြစ်နေကြမယ်စဉ်းစားကြည့်တို့တွေဒိုးစားမယ်ဒီအချိန်မှာဝင်းကပြောသလိုပေါ့ဟမ်ဒီလေးတွေညီမလေးတွေပြောချင်တာကတို့တွေဒီတစ်နှစ်လောက်မပြောရလို့ဘာဖြစ်သွားလဲအဲ့ဒါလေးပဲစဉ်းစားပေးပါနော်ပြောအပျော်ကြိုက်တယ်ကျွန်တော်လည်းကြိုက်တယ်အပျော်ပဲမကြိုက်ရလို့ရှိမှာဟုတ်တယ်မလားဒါပေမဲ့တို့တွေဒီအချိန်မှာပျော်တင်ကြတာစီးလုံးမှုနဲ့ညီညွတ်မှုဆိုတာကိုလက်ကိုထိမှနားတာပေါ့နော်လက်သေးစိတ်လက်ထိတ်နားတယ်ဆိုသလိုပဲတို့နိုင်ငံသားတွေဖြစ်နေကြတို့နားမယ်တို့တွေဝမ်းနည်းရမယ်တို့တွေပူဆွေးရမယ်တို့တွေကြိုးစားရမယ်အဲ့လိုမဟုတ်ဘဲနဲ့တို့မျိုးသေတဲ့ကောင်ကသေလှုပ်ရှင်တဲ့ကောင်ကလှုပ်နေကဘာမှာပတ်ပြီးတော့အလူခံပြီးတော့တောင်းစားနေရတဲ့လူကတောင်းစားနေရဟုတ်တယ်နော်အဲ့ဒီချိန်မှာတို့မျိုးတောင်းချမ်းလူကတောင်းချမ်းနေရဆိုတို့နိုင်ငံသားတွေရဲ့အဆင့်အတန်းဖြစ်เสียကြီးဒီချက်ပြန်ကြည့်အကုန်လုံးခြုံပြီးကြည့်လိုက်ဖြစ်เสียကြီးအဲ့တော့ပျော်ကြပါဟိုလူငယ်တွေကိုလုံးဝမပြောရဘူးလို့တော့မပြောလို့နော်အခုဒီဘက်ရောက်နေလို့ဒါပြည်သေးတဲ့လူတွေဆိုရင်တော့
ပြောတင်တော့မပြောတင်တာစဉ်းစားဖို့ဗျာဒီအချိန်မှာဟုတ်တယ်နော်ဟိုကျွန်တော်အရှိမပြောခဲ့သလိုပဲငလင်မှာအုပ်ပုံပြီးတေသွားတာငါအဖေဖြစ်နေငါပြောမလားဆိုတဲ့အတွေးကိုတွေးငါအမေဖြစ်နေငါပြောမလားဆိုတဲ့အတွေးကိုတွေးဘာဖြစ်လို့လဲတို့နိုင်ငံသားအတူတူပဲတူ့အထိတယ်တို့အထိတာပဲတို့အထိလည်းတူ့အထိတာပဲဆိုတော့ဒီပန်းရောက်နေတဲ့အခုလူတွေအလုပ်ပင်မမတ်လောက်ကလည်းဒီတချံရဲ့မှာလဲမယ်ပတ်မယ်ငါးလုံးမယ်သွားမယ်လာမယ်မပြောနဲ့လို့မပြောပါဘူးပြောပါဒါပေမဲ့အဲ့လိုမျိုးနော်တလိษံစရိုက်ရိုင်းဆိုင်အရိုင်းအဆိုင်တွေပုံစံမျိုးတော့မလောက်ကြပါနဲ့လို့မြေတားရက်ခံပါတယ်တို့နိုင်ငံတအားနှိမ့်ညံ့နေလို့ထပ်ပြီးတော့နှိမ့်ကြမယ်အဲ့လိုမျိုးကိုကြောက်မဖြစ်နိုင်အောင်ဝိုင်းကြိုးစားပေးကြပါနော်တို့တွေတီဆောက်ဖို့အချိန်ရောက်နေတာပါတို့တွေဝိုင်းတီဆောက်ကြမယ်ဟုတ်တယ် လုံနိုင်တဲ့လူကလုံမယ်မောတဲ့လူကထိုင်းနေပါရတယ်မလုံနဲ့လူတိုင်းလောက်ကမပြောဘူးမလုံနိုင်ဘူးလားမောနေတယ်ထိုင်းနေအရင်ရှက်ဖို့ကောင်းတယ်ကျွန်တော်တော့ဒီဗီဒီယိုဖိုင်တွေညီရှက်တယ်အကောင်းပြောတာအိုးမြန်မာပြည်သားတွေကွာကြည့်လိုက်စမ်းနော်အဲ့မှာအောက်မှာကွန်မန်းတွေကိုပို့ဖက်ကြည့်ပို့ရှက်တယ်ဒီထိုင်းတွေကတင်ထားတဲ့အဲ့ပို့တွေအောက်မှာရေးထားတဲ့ကွန်မန်းတွေပို့ရှက်ဖို့ကောင်းတယ်နော်ဒါကြောင့်မလို့အားလုံးတွေကဒုနိုင်ငံသားတွေကအစွမ်းဆရှိတဲ့လူတွေပါအတိတရားပြေဝတဲ့လူတွေပါဘာဖြစ်လို့လဲထိုင်းပလက်အရာရှိတယောက်ကျွန်တော်ပြောဘူးလေမြန်မာဘာဆိုတာကိုကဘာတိတယ်တဲ့မင်းတို့မြန်မာဘာဆိုတာကိုကဘာတိတယ်တဲ့ရှင်းတယ်ဒါပေမဲ့တို့လွတ်မြောက်စေခြင်းလားဟုတ်တယ်မလားအခုမရောက်နိုင်တော့ကောင်မျိုးတော့လူရတလောက်လူတက်ဓမ္မအကျမ်းဖတ်ဓမ္မကိုလူရတွင်းပြီးတော့တွေ့ဆုံဆွေးနွေးပွဲတွေလောက်ဒီကိုခေါ်ဟုတ်တယ်မရှင်းလေးပဲဒါတို့ပြည်သူဘက်မှာဘလူးမရှိဘူးဒိုးဘက်မှာဘလူးမရှိတဲ့အတွက်ဒိုးဟာတို့ကြိုးစားမှာတို့တွေအချင်းချင်းလက်ချင်းချိတ်ထားမယ်လားမင်းလက်ကိုငါကိုင်မယ်ငါလက်ကိုမင်းကိုင်ငါတို့တွေအတူတူဖြတ်တန်းမယ်အဲ့ဒီစိတ်ဓာတ်မွေးရမှာတို့မှပျော်မဲ့ချိန်မရှိဘူးဒီချိန်မှာရံပြစ်ဖို့ဆိုတာအဝေးတို့အချင်းချင်းရံပြစ်ဖို့ပြောနေမြန်မာပြည်သားတယောက်ဒုက္ခရောက်နေအခြားလူတွေဘလူးကူညီတယ်ဟဲ့ဆိုတာဖြစ်ကြမယ်အချင်းချင်းတတ်ဖို့ဆိုတာအဝေးဒါလုံးဝမဖြစ်တဲ့ကိစ္စတော့ဒီကာလမှာကျွန်တော်ပြည်သူအချင်းချင်းကဘတူဒုက္ခရောက်နေတယ်ဟေးငါမှဘာရှိလို့နင်ဘလို့ကူညီပေးမယ်ဒီလိုမျိုးချင်းချင်းဖြစ်နေရမှာကာလနော်ဒီလိုမျိုးတော့မလုပ်ကြပါနဲ့ကိုယ့်ပတ်ဝန်းကျင်မှာလုပ်ကြတယ်ဆိုရင်လည်းဝိုင်းကားပေးပါအရက်တောက်တတ်တယ်ကျွန်တော်လေတော်လိုင်းမလုပ်ခင်ကျွန်တော်နေ့တိုင်းချကျွန်တော်အလုပ်မှာကျွန်တော်မနေ့ညနေ6နာရီလောက်ကျွန်တော်ပလင်းထောင်ထားလိုက်ပြီအလုပ်လုံးနဲ့ကစ်တာကြိုက်တယ်ယောက်ျားလေးပဲမကောင်းတာကုန်ကြိုက်တယ်ဒါပေမဲ့ငါးခွက်တောက်ရင်နည်းနည်းခေါင်းမယ်လွတ်ချင်တယ်ဆိုရင်3ခွက်လောက်တောက်ဟုတ်တယ်မလားတို့ရောက်နေတို့အိမ်မဟုတ်လေသူများအိမ်လေမူသွားလို့မရဘူးလေဟုတ်တယ်နော်အဲ့တော့မချနဲ့မဟုတ်ချဟုတ်တယ်အဲ့ဒါမှဒါပေမဲ့ limit လေးထားအဲ့ဒါဆိုရင်ဘာမှပြဿနာလည်းရှိတယ်အကြောင်းမရှိတော့ဘူးအခုကအဲ့လိုမူယူမယ်တခါမှမတောက်ဘူးမစားဘူးခါဘီယာလေးတစ်လုံးလုံးတောက်ပြီးတော့မူလာနဲ့မူးပြတာများတခါလဲအရိုင်းဆိုင်နေတာအဲ့ရိုင်းဆိုင်တဲ့ဘဝမျိုးမခံယူကြနဲ့ငါတို့ညီတွေညီမတွေအားလုံးကခေါင်းပြေးတဲ့လူတွေကြီးပဲမြန်မာပြည်သားတွေအကုန်အစွမ်းစားရှိတဲ့လူတွေနော်တို့တွေသူများထက်မြင်အောင်ကြည့်မယ်သူများနဲ့ညံအောင်သွားမယ်သူများအရှိအောင်တို့နိုင်ငံသွားလို့ရတယ်အဲ့ဒါပါတယ်တို့တွေစီလုံးဖို့ညီညွတ်ဖို့လိုအပ်တယ်တယောက်ဒုက္ခရောက်နေတယောက်ကူညီမယ်တယောက်ဝမ်းနေနေတို့လည်းလိုက်ဝမ်းနေပေးမယ်တို့နိုင်ငံပျော်ရမယ့်နေ့ကျရင်အတူတူပျော်ကြမယ်ထပ်ပြီးတော့အနှိမ်ခံအောင်မလုပ်ကြပါနဲ့အားလုံးကိုမေတ္တာရက်ခံပါတယ်